စိုက်ပျိုးရေးနီလန်းနဲ့ပတ်သက်ပြီးပြောပြမယ်မီးဖို့ကြောင့်အမိုက်တွေကိုလွှင့်ပစ်နေတော့မယ်လားဒီအမိုက်တွေကိုကပအကောင်းဆုံးမြေစားအဖြစ်ပြောင်းလဲပေးနိုင်တဲ့အကောင်လေးတွေရှိပါတယ်တီကောင်လေးတွေပါ Vermi composting ဆိုတာတီကောင်တွေကိုအသုံးပြုပြီး organic စွန့်ပစ်ပစ္စည်းတွေကိုမြေဆွေးအဖြစ်ပြောင်းလဲတဲ့နည်းပါအကောင်းဆုံးတီကောင်မျိုးက Red Wiggler Icenia fetida ဖြစ်ပြီးမြေတံကောင်မဟုတ်ပါဘူး Vermi compost ရဲ့အကျိုးကျေးဇူးများအာဟာရကျွဲဝ warm casting တီကောင်ချေးမှာ NPK, calcium, magnesium နဲ့အနုဇီဝပိုးမွားကောင်းတွေကျွဲဝပါတယ်အပင်မီးလောင်မှုမရှိဓာတုမြေစားလို့အပင်ကိုမလောင်စေပါဘူးရေထိန်းနိုင်စွမ်းကောင်မြေစီလွှာရဲ့ရေထိန်းနိုင်စွမ်းကိုတိုးတက်စေပါတယ်ရောဂါကာကွယ်အပင်ယောဂါတွေကိုတွန်းထွက်နိုင်တဲ့ဂုဏ်သက်တွေရှိပါတယ်မြေစီလွှာအသက်ဝင်မြေထဲကအနုဇီဝကောင်းတွေကိုအားဖြည့်ပေးပါတယ်အိမ်မှာတီကောင်ဘူး warm bin ထူထောင်နီးလိုအပ်တဲ့ပစ္စည်းများ plastic ဘူးအနက်8တက်12လက်မဈေးပေါ်တဲ့သိုလောင်ဘူးသုံးလို့ရတယ်ဘူးအဖုံးတူးဆက်သို့မဟုတ်တန်ချောင်းအပေါက်ဖောက်ဖို့သတင်းစာလှီးဖြတ်တာသို့မဟုတ်အုံးစံမြေဆွေ padding red wiggler တီကောင်များထောင်ကောင်ခန့်တပေါင်ခန့်ရေမိဖို့ကြောင့်အမိုက်အစင်းစင်ဆောက်ရနီးတက်ဘူးအဖုံးနဲ့ဘေးနိုင်ရဲ့အပေါ်ပိုင်းမှာလေဝင်ပေါက်လေးတွေဖောက်ပါနဲ့သတင်းစာကိုတက်လက်မအနက်အတုံးလေးတွေလှီးပြီးဘူးထဲမှာ4ထက်6လက်မအထုထဲပါ3ရေကိုဖျန်းပြီးသတင်းစာဆိုးဆော့လို့ပါရေညှစ်လိုက်ရေဆက်230ကျတဲ့အထိ4တီကောင်တွေကိုထဲပါ5အစားအစာအနှဲငယ်ထည့်ပြီးသတင်းစာပါးလေးအုပ်ထားပါ6အဖုံးအုပ်ပြီးမှောင်တဲ့နေရာမှာထားပါမိဖို့ကြောင့်ကားကောတောင်းလာတာဆောင်တီကောင်တွေကိုကျွေးတဲ့အစားအစာများအရှင်းရောင်ဟင်းဒီရကျွဲဂေါ်ဘီချုပ်ဆလတ်သမားမုံနာနီတတိကွယ်မတိရခွန်ငပြောကွန်ပန်းတီကွန်ဖရဲကွန်အစစ်များသောလီမော့တီကိုအနှင်းငယ်သာကော်ဖီနဲ့လက်ဖက်အုပ်အနဲ့ကျက်ဥကောင်ကြိတ်ချထားကယ်လ်ဆီယမ်အတွက်စာရွက်ကတူပေါင်းအနဲ့အောင်ပြန်မူနေရိုက်တာပေါမှုဆန်ခုတ်သွေးအနှဲငယ်တီကောင်တွေကိုမကျွေးတဲ့အစာများအနီရောင်အသားငါးကြက်အနံ့ဆိုးထွက်ပြီးရင်ကောင်ဆွဲနိုးထွက်ပစ္စည်းဒိန်ကဲထောပတ်ဒိန်ချင်အစီများတဲ့အစားအစာကြက်သွန်ဖြူတီကောင်တွေမကြိုက်ငံလွန်းတဲ့အစားအစာလိမ္မော်ကွန်တံပရာကွန်အစစ်များလွန်ရိတ်သိန်းချိန်2လကနေ4လကြာမှာအောက်ခြေမှာအနက်ရောင်ကြွတ် warm castings တွေစုပုံလာပါလိမ့်မယ်ရိတ်သိန်းနီ migration method ဘူးတော်ကိုဘေးဘက်ရွှေ့ပြီးအစားအသစ်တွေထည့်ပါတီကောင်တွေအစားအသစ်စီကိုရွှေ့သွားပါလိမ့်မယ်တစ်နှစ်ပတ် castings ရှိတဲ့ဘက်ကိုယူပါ castings တွေကိုအပင်ချေမှာဖြူပါသို့မဟုတ်ရေနဲ့ရောပြီး warm tea အဖြစ်သုံးပါပြဿနာရှာဖွေခြင်းအနံ့ဆိုးထွက်နေအစားအစာများလွန်ရေများလွန်အစားလျှော့ပါသတင်းစာထပ်ထည့်ပါတီကောင်တွေထွက်ပြီးနေအစာအချင်းလွန်ဆိုတိုင်းစာများလွန်သတင်းစာအချောက်ထည့်ပါရင်ကောင်များအစားအစာကိုသတင်းစာနဲ့ဖုံးအုပ်ပါတီကောင်1000ကတစ်နေ့ကိုအမှိုက်တစ်ပေါင်စားနိုင်ပါတယ်နေ့စဉ်9မိနစ်စာဒီလိုစိုက်ပျိုးရေးနည်းလမ်းတွေကိုလေ့လာပြီးစိုက်ပျိုးရေးပညာရှင်ဖြစ်ဖို့ follow လုပ်ထားပါ